အားလုံးမင်္ဂလာပါ JDC ရမင်းလည်းပါကျွန်တော်ဒီနေ့ကလည်းကျွန်တော် JP နဲ့ပတ်သက်ပြီးတော့ဆက်ပြီးပြောပြသွားပါမယ်မှာလည်းပြောမယ်ဆိုကျွန်တော်ဒီဗီဒီယိုတူတယ်ဆိုတာက Spring step by step Spring အကြောင်းကိုကျွန်တော်လေ့လာနေတာပါအဲဒါပေမဲ့ Spring ဆက်မှာကျွန်တော် JP ကိုအသုံးပြုခြင်းနဲ့Spring ဆက်ဒီ sound တွေတော်တော်များများပြောပြထားတာက Spring ဆက် JP နဲ့ကိုဘယ်လိုရောပြီးသုံးမလဲပြောပြထားပါတယ် JP ဆိုတာဘယ်လိုဟာမျိုးလဲဆိုတာပြောပြထားတာမရှိဘူးအဲကြောင့်ကျွန်တော်ကကျွန်တော်ဒီစာအုပ်ထဲမှာတော့ကျွန်တော်တို့ဒီစာအုပ်ထည့်လိုက်ခြင်းအဖြစ်spring ကိုသုံးတဲ့နေရာမှာလည်း jp ကိုအလိုဒီကူသုံးပြနိုင်အောင်ကျွန်တော်ကဒီ jp အကြောင်းကိုထည့်သွင်းပြောပြနေတာဖြစ်ပါတယ်ဗောနော် okay ပြီးခဲ့တဲ့ခေါက်တော့ကျွန်တော် jp အကြောင်းကိုထည့်လိုက်တဲ့နေရာမှာ entity manager လေးကိုသုံးပြီးတော့ entity လေးတွေကို manage ဘယ်လိုလုပ်မလဲဗောနော်ဆိုတာကိုထည့်လိုက်ခဲ့ပါတယ် entity manager လေးရဲ့ method တွေကိုသုံးပြချင်အပြင် entity ရဲ့ state တွေပြောင်းသွားတယ် state တွေပြောင်းနေကြတာတော့entity လေးကို entity manager လေးရဲ့နောက်ကွယ်မှာရှိတဲ့ persistent context ကိုထည့်လိုက်ထုတ်လိုက်မျိုးမျိုးလုပ်ခြင်းအဖြစ် database synchronize လုပ်နေတယ်ဆိုတာကိုကျွန်တော်တို့လေ့လာခဲ့ပြီးပါပြီပေါ့နော်ဒီတစ်ခါမှာတော့အဲ့ဒီဒီ entity manager လေးရဲ့ method တွေ alike ဒီ entity လေးရဲ့ state တွေပြောင်းသွားတဲ့ပုံမှာမူတည်ပြီးတော့ဖြစ်ပေါ်လာတဲ့ event တွေအဲ့ဒီ life cycle callback တွေကိုအကြောင်းကြီးရယ်သူတို့တွေအဲ့ဒီ event တွေဖြစ်ပေါ်နေတဲ့နေရာမှာဘယ်လိုလုပ်လို့ရမလဲဆိုရင် listener အကြောင်းကြီးကိုကျွန်တော်လေ့လာနိုင်ပါတယ်ပေါ့နော်လေ့လာသွားကြပါဦးโอเคဒီတစ်ခေါက်ကတော့ဗျာကျွန်တော်ဒီ life cycle နဲ့ callback တွေအကြောင်း entity လေးရဲ့ life cycle ရဲ့သူတို့ရဲ့ callback method တွေအကြောင်းကိုကျွန်တော်လေ့လာပါမယ်။နောက်တစ်ခေါက်ကျတော့မှကျွန်တော် listener ဘယ်လိုသုံးမလဲဆိုတဲ့အပိုင်းကိုဆက်ပြီးလေ့လာပါမယ်။โอเคဒါပြင်ကျွန်တော်ဒီ life cycles and callbacks တွေမှာဘာတွေပါကြမလဲဆိုတဲ့အကြောင်းကိုကျွန်တော်ကြည့်ကြည့်အောင်။အရင်ဆုံးကျွန်တော်တို့ entity လေးတစ်ခုရဲ့ life cycle ကိုကျွန်တော်သိဖို့လိုတယ်။ပြီးတော့မှသူ့ရဲ့ callback တွေကိုကျွန်တော်လေ့လာပါမယ်နော်။ပြီးတော့မှကျွန်တော် listener တွေပြီးတော့မှ global line နဲ့သုံးနိုင်တဲ့ default listener တွေအဲ့ဒါတွေကိုကျွန်တော်ဆက်ပြီးလေ့လာကြပါမယ်။ Okay ဒါပြင် life cycle entity လေးတစ်ခုရဲ့ life cycle ဘယ်လိုရှိမလဲပေါ့နော်။အရင်ဆုံးကျွန်တော်ဒီဘက်မှာအမဲလုံးလေးပေါ်ကြအပေါ်ဆုံးကဘယ်ဘက်တော့ကအမဲလုံးလေးကိုကျွန်တော်ကြည့်ကြည့်ပါ။ဒါအားလုံး step တနေရာဖြစ်ပါတယ်။customer object လေးကိုကျွန်တော် new customer ဆိုပြီး object ကိုတည်ဆောက်လိုက်ရော။အဲ့ဒီအချိန်မှာ memory ပုံမှာတော့ရှိလာပြီ။ဒါပေမဲ့သူက manage state မဟုတ်သေးဘူး။သူ့ state ကဘယ်မှာလဲဆိုတော့transient state ဖြစ်နေပါတယ်။database လာပြီးတော့ချိန်မထားသေးပါဘူး။ Okay ပြီးတဲ့အချိန်မှာသူကနောက်တစ်ခုက customer ကိုကျွန်တော်တို့ကနောက်ပြီးတော့ customer object လေးကို customer em find ဆိုပြီးတော့မှသူရဲ့ find method ကိုသုံးပြီးတော့ customer object လေးကို primary key နဲ့ချလိုက်တဲ့အခါမှာအဲ customer object လေးတစ်ခုရလာပါမယ်။သူကဘယ်ချိန်မှာရောက်ပါရောက်သွားမလဲဆိုတော့အဲ manage state ကိုရောက်သွားမယ်။အဲ့ဒါလိုပဲကျွန်တော်စစလုံးက create လုပ်ထားတဲ့ customer object လေးကို pass လုပ်လိုက်ပြန်ရင်လည်းသူက manage state ကိုရောက်သွားမယ်။ဒါပြင် manage state ကိုရောက်နိုင်ရင်ဟာဒီနေရာမှာကျွန်တော်နှစ်ချက်ရှိပါတယ် entity manager လေးကိုသုံးပြီးတော့ passes လုပ်လိုက်တဲ့အချိန်မှာလည်း customer object လေးက manage state ကိုရောက်ပါမယ် entity manager ကိုသုံးပြီးတော့ကျွန်တော်တို့ primary key နဲ့ file လုပ်လိုက်တဲ့ခါမှာလည်း manage state ကိုရောက်သွားနိုင်နောက်တစ်ချက်ရှိပါသေးတယ် detect state ဖြစ်နေတဲ့သူကိုကျွန်တော်တို့က match လုပ်လိုက်ပြန်ရင်လည်းသူက manage state ကို manage state မဟုတ်တဲ့နေရာနေပြီးတော့ detect state ကနေ manage state ကိုရောက်သွားမယ်ဒါပြင် manage state ကိုရောက်နိုင်တာအလုံးပေါင်းသုံးခုရှိပါတယ်အဲကျွန်တော်တို့ဒီ customer object အစ်တစ်ခုကို pass လုပ်ရရင်လည်း manage state ရောက်နိုင်တယ် entity manager နဲ့ဒီ primary key ကိုသုံးပြီးတော့ find လုပ်ရရင်လည်း manage state ကိုရောက်နိုင်တယ်နောက်ပြီး detect state ရောက် detect state ကိုရောက်နေတဲ့ဒီ entity object လေးကိုပြန်ပြီးတော့ entity manager နဲ့ match ဆိုတာကိုခေါ်လိုက်ရင်လည်း manage state ကိုရောက်နိုင်တယ် manage state ကိုရောက်သွားတယ်ဆိုတာကဘာလို့ဆိုလိုတာလဲဆိုလို့ရှိရင် database နဲ့ seamlessly synchronize ဖြစ်သွားတယ်ဆိုတာကိုကျွန်တော်တို့သိနိုင်ပါokay manage state ကနေ base state ကိုပြောင်းနိုင်ဆို detect state ကိုအရင်ပြောင်းနိုင်ရပါဘာလို့လဲဆိုရင် detect state ကိုပြောင်းအောင်လဲပေါ့နော်အဲကျွန်တော် entity manager လေးကိုသုံးပြီးတော့ clear ဆိုခေါ်လိုက်ရင်အဲ့ဒီ entity manager လေးက manage လုပ်ထားတဲ့ entity object တွေမှန်သမျှအကုန်လုံးက detect state ကိုရောက်ပါအဲ Japan အဲ့ဒီ clear method မှာသူက overload လုပ်ထားတဲ့ method တစ်ခုရှိပါတယ်အဲ့ဒီ object ကိုပြီးပြီးတော့လေ clear လုပ်လိုက်တယ်အဲ့ဒါဆိုလေသူက detect state ကိုရောက်သွားမယ်အဲ့ဒီလိုပဲနောက်တစ်ခုရှိသေးတယ် entity manager လေးကိုသုံးပြီးတော့ကျွန်တော်က detect ဆိုပြီးခေါ်လိုက်တယ်အဲ့ဒီ object က detect state ကိုရောက်သွားလိုက်။အဲနောက်တစ်ခုကတော့ java ပြောင်းခြင်းမှဖြစ်တာပေါ့ဗျာ။အဲ egb layer တွေကနေပြီးတော့တခြား web layer တစ်ခုခုမတူညီတဲ့ layer တစ်ခုကိုကြောင်းသွားပြီဆိုလို့ရှိရင်လည်းသူက serialize လုပ်လိုက်ပြန်ရင်လည်းဒီကောင်ကအဲ manage state ကနေ detect state ကိုရောက်သွားမှာဖြစ်တယ်။အဲ detect state ကိုရောက်စေနိုင်တာအားလုံးပေါင်း၄ခုရှိတယ်ပေါ့နော်။အဲ detect state ကနေပြီးတော့ပြန်ပြီးတော့ manage state ကိုဖြစ်စေခြင်း match ဆိုရင် entity manager ရဲ့ match ဆိုတဲ့ method ကိုပြန်ခေါ်လို့ရပါတယ်။ဒါဆို manage state ကိုရောက်ပါမယ်။
Many state go young leaders, like two or so Rajira Visne, synchronized penny. Many state go young leader, entity object the year, 2 year tamuri, feasible. General up to be an Amazon, update line, and the database money to be updated with much. And to find many state go young leader, entity object you generally are, entity manager of Domino, remove so calling, or remove state without on it, and database to have PMB or transition commitment library chain. Remove state equal young leader object equal home at the Yaha, database and delete the domicile. Delete the domicile. Okay, Dario generally are through your life cycle, entity object to create a life cycle of Dario Mave, and Dario generally are a gone machine. Entity manager domino generally are a manager's entity money entity to Kujinzi, yeah. The life cycle manage to be. A life cycle is state you can only move on with your database for my operations here. CRUD, you want to create the update of the reference of the delete of the associated operations. They go on as long you lose something. Okay, a life cycle is people for my multimedia. Generally, events is people in the night. What about the life cycle and to delay life cycle? General can see here. JPR entity manager to be your entity ego, entity life cycle, manage to be the happy database operations ego, those sounds in IMA. A transient station entity object, parcel of a champion, manage to go down to IB, Yalan in the database of Toby in Salomon. In Salomon. A manage station entity object, property say, a two machine attributes, general temporary, top plumber, and set our net over your general temporary plumbers, eh? Now so can database material, Toby, I'm telling you. Not to check, general manage statement and the object remove the line, remove state without on it, not so general, and database and you delete all of them. Now, general, do your life cycle, you get the shop, a little bit, general, Lilava, and two more would give you a general covet selection. Covets are blue hammer solution, a life cycle to cook it all the same, now come a little loose in a method of general total material. And the demand will become a pillaging, demand popular hurry in addition to Toby Yidam. Those in my passes loaded, so I got it. I was inside Malokin, inside loaded, or whatever. And passes Malokin, a passes lobby at Chima, generally a covert in addition to Domino, method of Yeruya. Pre passes are passes Malokima, through Docoma, post passes are passes lobby at Chitain, and post passes are a medical covari. The covert in addition to Vema Yeruya is all. Entity demo machine method for my channel zero yamare, Adruya, private pile yare, white pile yamare. A method it take my channel rule, the callbacks in relation to zero yare, Adinama passes looking on pre passes, passes will be the chase on post passes, so general zero yare. We database will update the operations in the chima, pre update, so general tamalu yare. We will database will update the chima solution, post update, so general tamalu yare. At the pair. Database to be your database and your delete Malokin must pre remove a delete of your chain post remove to the method which not the innovation of Tabi Yirane remove pre removal of Tabi Yirane database and remove Malokin, I metaco covalime and post remove the database and remove the Vichema, I metaco call I covets innovation that are method you covalim and post loads are general find by ID find download in general. Five and you know, nomination general road, the JBQL, acquired the domicile of the Chima, the Davis of W, the Davis and your entity object is Shala Chima, La Chala Videkama, a post loads of the method of Covaline, Leshi Vashantino, preloads on a Romashi Viva. That's a general covets in a Tamarina, Masses Mlokin, Passes the Videche, Abdim Lokin, Abdil Videche, Remove Lokin, Remove the Videche, and Afguaro. Database and you can find right there and load to below database and your entity object load be a chain. D chain to my corner chain, my general call best view. I told you that. Okay, generally the call general any innovations and go generally let to it. So, sort of one moon and in a general test send your Yeda GTR. General Sotora don't you get it. Category margin of those yard, category maro, category test of GA, a general general inside update delete five ID, go on to my year. I can detest the run like on it,
ဒီ life cycle ဆိုဘယ်လိုလုပ်လို့သွားလဲဆိုတော့ကျွန်တော်တို့လေ့လာနေမှာဖြစ်တယ်။အဲဒါဖြင့်ကျွန်တော်ဒီမှာ category တွေမှာ life cycle method ကိုကျွန်တော်ထည့်ကြည့်အောင်ပေါ့နော်။Okay, ဒါဆိုကျွန်တော်ဒီထဲမှာတစ်ခုထည့်ကြည့်မယ်ဗျာ date ပေါ့နော် private oh sorry မှာပါဖြစ်တယ် look at date time ဆိုတော့ creation ဆိုတော့ဒီ date ဇာတ်စာအရေး date တိုင်းပြန်နေမှာ look at date time ကိုကျွန်တော် creation ဆိုတော့ကျွန်တော်သုံးကြည့်မယ်။အဲပြီးရင်သူတို့ကျွန်တော် getter setter တစ်ခုထည့်ပါ creations the creation of page mate mai wa okay da so jano di ma public private when lo yin ma private void yai free er sst ada ki sam shi method name ma tat da pe lo ya da ma di thait ma pre process so da wo tat pe lo be lo a pe lo shin private void yai or post post passes dan ai yim jin name method name ya ba ma phit bu post passes so invitation ko tat tha bu wa le a passes lo ke ma jan di creation so jan current time ko tat ma pi se so a creation ni ya jin a lo si ya local date time now so jan pi la na shi chain pi la le a post passes ma lo jan lo assist out so you ma assist out so you ma di ma channel cie di create so you ma plus name du go di category lo create so you channel lo la create category and again now di ma channel log out thong pi lo channel log chou pi yin le ya ba le ba da ma lo lo so channel assist out go be thong ji ba okay category repository test ကို ကျွန်တော်က ဒီမှာ debug နဲ့ ကျွန်တော် run ကြည့်ပေးချင်မှာ အဲ life cycle run သွားတယ် ဆိုတာကို ကျွန်တော် ကြည့်ကြည့်အောင်ပေါ့ အဲ ကျွန်တော် JU နဲ့ အသုံးချပြီး ကျွန်တော် debug လေးတွေ ကျွန်တော် လုပ်လို့ရပြန် debug တွေ ကျွန်တော်တို့က ဘယ် ချိန်မှာ မလုပ် သွားလဲ ဘယ် time မှာ မလုပ် သွားလဲ တိတိကျကျ သိနိုင်အောင် ကျွန်တော်တို့ လေ့လာနိုင်ပါတယ် ပေါ့နော် okay ဒီမှာ ကြည့်မယ်ဆိုရင် အရင်ဆုံးသူ ဒီ ဘယ်မှာလာ ရက်မလဲ ဆိုတော့ transition begin လုပ်တဲ့ချိန်မှာ ရက်တယ် ပေါ့နော် database ဆို table ဆိုသူ စောင့်လိုက်တယ် ပေါ့နော် နောက်ထပ်မှာလည်းကြည့်ရမှာရှိပါဘူး and passes to your passes the method core ဘောနော် okay ဒီချိန်မှာဒီမလုပ်မလဲဘောအကြောင်းကြည့်ကြည့်အောင်ဗော okay insert လုပ်လိုက်ပြီဘောနော် okay ပြီးလို့ရှင် passes လက်ခေါ်ပြီးတော့ဒီမှာ create category test 1 ဆိုတော့ post passes ကိုခေါ်သွားတာကိုတွေ့ရလိမ့်မယ် insert the category name ဆိုပြီးတော့မတူပါလေဘောနော် creations သူ့ဒီမှာလဲတမှုပါသွားသလားဗောပါသွားသလားဆိုတော့ကျွန်တော်ကြည့်နိုင်ပါတယ်ဘောနော် okay ဒါဆိုလို့ရှင်ကျွန်တော်တို့ဆက်ပြီးတော့နောက်တစ်ခုဒီမှာအော်ဒါ run လိုက်ရအောင်ကျွန်တော် create တစ်ခုပဲလုပ်ထားပါရအောင်နော်အဲ post passes ကိုခေါ်သွားတာကိုတွေ့ရတယ်အဲ pre passes ကိုခေါ်သွားလို့ရှိရင်ကျွန်တော်တို့ဒီ creation စီရင်မှာ data ဝင်နေတာကိုတွေ့ရပါလိမ့်မယ် okay အဲ့ဒါဆိုကျွန်တော်တို့ဒီ sql နဲ့အဲကျွန်တော်တို့ select star from category ဆိုကြည့်နိုင် okay ဒီမှာကျွန်တော်တို့ create လုပ်လိုက်တဲ့ time ကိုဒီမှာလာပြီးတော့ set လုပ်ထားတာကိုတွေ့လိမ့်မယ်အဲဒါကကျွန်တော် pre passes တွေမှာ creation ဆိုကျွန်တော်ပါပြီး set လုပ်ထားလို့ဖြစ်ပါတယ်ပေါ့နော်အော်ဒါဆိုကျွန်တော် pre passes နဲ့ post passes ဆိုကျွန်တော်လေ့လာပြီးပါပြီအဲကျွန်တော်တို့အဲနောက်ထပ်ဒီ innovation တွေကိုကြည့်မယ်ဆိုရင်ဘာလို့ကြည့်ရမလဲဆိုလို့ရှိရင် update pre update နဲ့ post update ကိုကျွန်တော်ဆက်ကြည့်မယ်ဟုတ်လားအဲ update လုပ်တဲ့အချိန်မှာကျွန်တော်ဘယ်လိုလုပ်မလဲဟော modification ဆိုကျွန်တော်တို့အဲဆက်ရင်းကြည့်ကြရအောင်ဟုတ်လား okay ဒါဆိုရင်ကျွန်တော်ဒီ category ထဲမှာအဲကျွန်တော်တစ်ခုခုသွားပြီး field တစ်ခုထပ်တွန်းမယ်ဟုတ်လား modify လို့ပြောတာဘယ်လိုလဲဟုတ်လားmodify လို့ပါတော့ဒီလေးဆိုတော့ပြတာလာအောင်အဲကျွန်တော် field တစ်ခုတက်တော့ပါမယ်အဲကျွန်တော် jpo သုံးရမြဲအဲကျွန်တော်တို့ဒီ entity လေးမှာ field block တို့တို့ပေါ့နော်အဲကျွန်တော်တို့ဘာမှပြဿနာမရှိဘဲနဲ့အလုပ်လုပ်လို့ရတယ် local date time အဲ java c8 ကိုလည်းသူက support လုပ်ပါတယ် modifier ကို modification ဆိုပြီးလိုက်ပါအဲပြီးလို့ရှင်သူ့မှာလည်းကျွန်တော် getter setter ကြီးအထည့်ပေးလိုက်modifications အကြတကယ်တော့ကျွန်တော် field တစ်ခုတို့ရဲ့ဆိုတော့ table လေးမှာ column တစ်ခုသာတို့တာပါအဲ process နဲ့မှာတော့ကျွန်တော်တို့ modification ဆိုလဲကျွန်တော်ဒီမှာ time လို့တော့မယ်အဲ
local daytime now ဝင်ကြပါမယ်လက်ရှိအခြေအနေကျွန်တော် modifications နဲ့တော်တယ်ပေါ့ဒါပြင်ဒီမှာ private void PI pre update update လုပ်ခင်ဘာလုပ်မလဲရော update လုပ်ခင်မှာကျွန်တော်တို့ modification ဆိုတော့ကျွန်တော်ပြန်ပြီးတော့ပြန်ပြောင်းမယ်ပေါ့သူ့တော့ကျွန်တော် pre update လုပ်ပေးတယ် update လုပ်ခင်ခေါ်မယ်ကောင်ပြီးလို့ရှိရင် post update ကိုလည်းကျွန်တော်ဒီမှာစိတ်ပေးမယ် private void post post update update လုပ်ပေးခါမှာပေါ့နော်ဒါဆို sys out ဆိုပြီးတော့မှာဒီမှာ update category plus name အဲ့တူလေကျွန်တော်ဒီမှာ post update လို့ကျွန်တော် update လုပ်ပေးလိုက် okay ဒါပြန်ကျွန်တော်စောစောတော့ test ကိုကျွန်တော်ပြန် run ကြည့်အောင်ဘယ်လိုဖြစ်တယ်လဲကျွန်တော်ကြည့်အောင်ပါနော် okay ကျွန်တော်တေချာကြည့်ပါကျွန်တော်ဒီမှာဟိုဟာတစင်ချင်းကျွန်တော် debug လုပ်ပြီးတော့ဘယ်အချိန်မှာဘယ်လို time မှာဘယ်လို time မှာကျွန်တော်တို့ဒီ events လေးကိုသွားပြီး trigger လုပ်နေလဲဆိုတာဟိုကျွန်တော်ပြည့်စုံကြပါတယ်ဒါမှကျွန်တော်နောက်ပိုင်း JPA ကိုသုံးပြီးတော့ application ရဲ့နေရာမှာတေချာချာတိပြီးတော့ကျွန်တော်ရေးတိုင်းမှာဖြစ်တယ်ပါနော်အဲကျွန်တော်ကုတ်ဒီရေးတဲ့နေရာမှာရမ်းပြီးရေးလို့မရပါဘူးရှိလို့လည်းမရပါဘူးမှန်မှန်နဲ့မှားရင်မှားတယ်ဆိုတော့ကျွန်တော်တေချာတိလို့လုပ်ပါတယ်ဟုတ်လား Okay ဒီမှာကျွန်တော်တို့ကြည့်ကြည့်အောင်ဗျာသူ့ step now step တခုကျွန်တော်တို့အဒီမှာကျွန်တော် passes ကိုကျွန်တော်တွားတယ်ဗောနော Okay passes စေ post passes စေပါသွားပြီဗောကွန်မန့်လုပ်လိုက်ပြီဗောဟုတ်ကျွန်တော် test 2ပြန်ရောက်လာပြီเนาะကျွန်တော်သွားတယ်ဒီ test ရှင်းပါရေရဒီ test ရှင်းဘာမှမဖြစ်သေးပါဘူးဗျာ transition ဒီမှာ begin လုပ်တယ်ဘာမှမဖြစ်ဘူးเนาะအဲဒီပြန်မှာကျွန်တော် match ကိုလုပ်လိုက် match ကိုလုပ်တဲ့အချိန်မှာ okay ဒီမှာဘာဖြစ်လို့ update ဖြစ်သွားလာလဲဆိုတော့ okay passes လုပ်ပြီးဆိုမှာ set name ဆိုတော့ပေါ်တဲ့အဲဒီကောင်က update လုပ်သွားပါတယ်ဒါကြောင့်ဒီမှာpre update ဆိုတော့ post update update လုပ်သွားတယ် update ဒီကြောင်ထွက်သွားတာဖြစ်တယ်ပေါ့နော်အဲဒီနေရာမှာကျွန်တော် match ပြန် detach လုပ်ပြီးတော့ match ပြန်လုပ်တာပေါ့နော် okay match လုပ်လိုက်တယ်ပေါ့အဲဒီနေရာမှာလည်းသူ update လုပ်သွားတာကိုတွေ့လိမ့်မယ်ပေါ့နော် okay match လုပ်တယ် transition ကို commit လုပ်လိုက်တယ်ပေါ့ okay ဒါဆိုကျွန်တော်တို့က update တွေကိုလုပ်လို့သွားရင်ဆိုတာလည်းကျွန်တော်တွေ့ပါလိမ့်မယ်ပေါ့နော်အဲဒါဆိုရင်ကျွန်တော်တို့ဒီမှာselect နဲ့ category ကိုရှာကြည့်ရအောင်ဒါမတွေ့တော့ဘူးပေါ့ဒီအချိန်တစ်ခုမတူတာကိုကြည့်နေကျွန်တော်သိနိုင်တယ်ဗောနော် creation ဆို39 non modification တော့သူနောက်မှာထပ်ပြောင်းပြီးတော့ 10 second လောက်ကြာတော့မှာသက်ပြောင်းသွားတယ်ဆိုတော့ကျွန်တော်သိနိုင်တယ်ဗောနော်အဲဒါတော့ update လုပ်တဲ့အချိန်နဲ့ update လုပ်တဲ့အချိန်မှာဒီ event ကို trigger လုပ်စီရင်ကျွန်တော်က pre update နဲ့ post update ကိုကျွန်တော်တုံးနိုင်တယ်ဗောနော်ဒါဆိုကျွန်တော်နောက်ကြံတာကတော့pre load နဲ့post load နဲ့pre remove နဲ့ post remove ပဲကျန်ပါလေဒါလည်းဒီတိုင်းပါပဲအဲဒီမှာလာပြီးတော့ကျွန်တော်တွေက live invitation တွေကိုတက်ပြီးတော့ရေးသွားပါမယ်ဆိုရင်လည်းအဲ့ဒီ event တွေကိုဖြစ်ပေါ်စေတိုင်းအချိန်တိုင်းမှာကျွန်တော်တို့ဒီမှာ live cycle တွေသူရဲ့ covers တွေကိုအလုံးလုံးဆောင်ပေးတာမှာဖြစ်တယ်ဗောနော် okay အဲဒါကတော့ကျွန်တော် covers inter covers invitation တွေသုံးပြီးတော့ကျွန်တော်တို့သူရဲ့ဒီ live cycle တွေရဲ့နောက်ကွယ်သူရဲ့ event တွေရဲ့အရှိအနောက်တွေမှာကျွန်တော်တွေကအလုပ်တစ်ခုခုကိုလုပ်စေခြင်းလာပြီးရေးသားလို့ရှိရင်မတူတဲ့ကတော့ database ဖြတ်လိုက်ရဆိုရင်ဘယ်သူဖြတ်သွားတာလဲပေါ့နော်အဲဘယ်ချိန်မှာဖြတ်တာလဲပေါ့အစရှိစဉ်ကျွန်တော်ဒီမှာလာပြီးတော့ information တွေကို log နေနဲ့သတ်မှတ်ထားလို့ရပါတယ်နောက်ပြီးသူ့ကို update လုပ်နေဆိုရင်ဘယ်သူကပြင်သွားတာလဲဘယ်ချိန်မှာပြင်တာလဲပေါ့အစရှိတဲ့ log တွေကိုကျွန်တော်က log table လေးမှာသွားတည်တာလို့ဆိုရင်လည်းချက်ထားလို့ရပါတယ် log file တွေမှာသွားပြီးတော့ရေးသားထားမယ်ဆိုရင်ရေးသားထားလို့ရပါတယ်အဲကျွန်တော် JPA သုံးနေဆိုတာ Java EE Enterprise application တွေမှာရေးတာပါ Enterprise application ဆိုတာပတ်စံတွေပါပါတယ်ပတ်စံပါတဲ့အတွက်မှားလို့မရပါဘူးအမှားခံလို့မရတဲ့ application တွေဖြစ်ပါတယ်အဲ့တော့ဘယ်သူကဘာလုပ်သွားသလဲဆိုတာတိတိကျကျကျွန်တော်သိနေလို့ရတယ်အဲ့ဒါတွေလုပ်ဖို့တက်ကကျွန်တော်တို့က database ထည့်လိုက်ပြီးထည့်လိုက်ပြီးမသိဘူးဆိုတာမဖြစ်နိုင်ပါဘူးအဲ့အဲ့လို log တွေကိုကျွန်တော်ရေးကျင်တဲ့အခါမှာဒီလိုမျိုး live cycle callback တွေနဲ့ကျွန်တော်တို့ကရေးသားလုပ်နိုင်ပါတယ် Japan listener တွေကိုတုံးပြီးတော့လည်းကျွန်တော်ရေးလို့ရပါတယ် listener တွေပတ်သက်ပြီးတော့ကျွန်တော်နောက်တစ်ခေါက်ကြာမှာပြောပြပါမယ်အဲဒီတစ်ခေါက်ကတော့ live cycle callback ဆိုတာဘယ်လိုမှမပြောလို့ဆိုတာကိုကျွန်တော်ရှင်းပြနေရဖြစ်ပါတယ်အဲဒီနေ့ကတော့ဒီလောက်ပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်အဲ JDC ကနေနေဖြစ်ပါတယ်